ရေတံဘူးအလွတ်တွေကိုလွှင့်မဖြစ်ပါနဲ့ဦးအလေကနေဖြတ်အဖုံးမှာအပေါက်လေးတွေဖောက်ပြီးဘေးစင်ရေစစ်အဖြစ်သုံးလို့ရပါတယ်စားကျွန်းစားကြံတွေပိတ်ဆို့တာကိုကာကွယ်ပြီးမှာပါလမ်းမှာကားပိတ်လီရော့သွားခဲ့ရင်စတီဂျီချွတ်ဖက်လေးခံပြီးပိုက်တလုံးသုံးလိုက်ပါဆိုင်ကယ်အိဇောကထွက်တဲ့လေနဲ့တင်တာယာကိုလေပြန်ဖြည့်လို့ရနေပါပြီ PVC ပိုက်ကိုအပေါက်လေးတွေဖောက်ထိတ်ပိတ်တက်ပြီးရေပိုက်နဲ့ဆက်လိုက်ပါအပင်းကြီးရေလောင်းဖို့အလွယ်တကူရေပန်းလေးရသွားပြီတမျက်စီးတွေကျွတ်ထွက်မနေအောင်ရေတံဘူးခွင်နဲ့ထည့်ပြီးမီးကင်လိုက်ပါကျိုးလေးတက်ထားရင်ချိတ်ဆွဲထားဖို့ပါအဆင်ပြေသွားပြီပေါ့စိုက်ကယ်လုံခြုံရေးအတွက်စိတ်ပူစရာမလိုတော့ဘူးရာဘာကွင်းနဲ့ဝိုင်ယာကျိုးလေးကိုသုံးပြီး brake lever ကိုဒီလိုအလွယ်တကူတော့ခတ်ထားလို့ရပါတယ် plier spring ပြုတ်နေရင် kiver ကျိုးလေးသုံးပြီးဒီလိုပြန်တက်လို့ရပါတယ်ပိုက်ဆိုင်ခြင်းမတူလို့တက်မရရင်အတင်းမထိုးပါနဲ့မီးလေးနည်းနည်းကင်ပြီးမှတက်ကြည့်ပါလေးလုံးရီလုံးအံဝင်ခွင်ကြဖြစ်သွားပါလိမ့်မယ်ပစ္စည်းတွေကိုအရာမထင်စေတဲ့ရာဘာတူအဖြစ်ပြောင်းခြင်းရင် PVC ပိုက်စွပ်ပြီးကော်ပူလေးဖြည့်လိုက်အောင်ပါပဲအမြင့်ကတရက်သီးတွေခူးဖို့ရေတန့်ဘူးခွန်ကို V ပုံစံဖြတ်ပြီးပိုက်တန်ရှင်နဲ့တက်လိုက်ပါအသီးတွေမနာပဲအလွယ်တကူခူးလို့ရသွားပါပြီဘူးပုံနှစ်ခုကြားမှာ spring လေးခံပြီးကော်ပူနဲ့ကတ်လိုက်ရင်တကားဆောင်ပိတ်တာကိုကာကွယ်ပေးမယ်အထိန်လေးရသွားပါပြီ